မင်္ဂလာပါကျွန်တော်တို့ဒီနေ့ NH ရဲ့ basic modeling သင်ခန်းစာလေးမှာတော့ကျွန်တော်တို့ဒီပုံလေးကို tutorial 10အနေနဲ့ဆွဲကြည့်မှာဖြစ်တယ်ပေါ့နော်ဒီပုံလေးမှာဆိုရင်ဒါကကျွန်တော်တို့ဒီဘက်ရှေ့က front view ကနေမြင်ရတဲ့ဥစ္စာပေါ့နော်ဒါဆိုရင်ကျွန်တော်တို့ right view ကနေမြင်ရတာဖြစ်မှာဒီဥစ္စာလေးကိုကျွန်တော်တို့ဒီမှာဒီလိုပုံစံလေးဖြစ်မှာပေါ့နော်ဒီလိုပုံစံလေးဖြစ်မှာပေါ့နော်ဒီမှာဒီအတိုင်းဓာတ်လေးကကျွန်တော်တို့ဒီကိုရောက်တာပေါ့နော်အဲ့လိုမျိုးလေးဖြစ်မှာပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒီဥစ္စာလေးကိုဒါလေးကိုဒီလိုပုံစံလေးဖြစ်မှာပေါ့နော်ဒါ H shoot လုပ်တဲ့အခါဖြစ်တဲ့ပုံစံအဲ့ဒါလေးကိုကျွန်တော်ဒါကိုဆွဲကြည့်မယ်ပေါ့နော်ပထမဆုံးကျွန်တော်တို့ဒီမှာ new ပေါ့နော် new လုပ်လိုက်မယ်ပြီးရင်ဒီမှာ model ပြီးရင် unit က millimeter ကျွန်တော်တို့ဒီမှာ name ကိုကျွန်တော် tutorial 10လို့လုပ်လိုက်မယ်နော်ပြီးရင်ကျွန်တော်တို့ save လုပ်တဲ့ folder ပေါ့နော်ဘယ် folder မှာ save နေပေါ့နော်ကျွန်တော်တို့ save လုပ်တဲ့ folder ကိုရွေးပေးလိုက်မယ်ပေါ့နော် okay လိုက်မယ် okay လိုက်မယ်အဲ့တော့ကျွန်တော်တို့ sketch ပေါ့နော် sketch လုပ်လိုက်မယ်အဲ့တော့ဒီဥစ္စာကိုကျွန်တော်တို့ frame plane မှာဆွဲလိုက်မယ်နော်ကျွန်တော်တို့ frame plane မှာဆွဲလိုက်မယ် okay လိုက်မယ် profile နဲ့ဆွဲမယ်ဒီမှာဒီကိုသွားမယ်ဒီကိုသွားမယ်ဒီလိုလေးဖြစ်မယ်ဒီလိုလေးဖြစ်မယ်ပြီးရင်ဒီကိုပြန်သွားမယ်ဒီကိုသွားမယ်ကျွန်တော် fill လေးနောက်မှာထည့်မယ်နော်ဒီကိုသွားမယ်ဒီလောက်ဖြစ်မယ် close လိုက်မယ်ကျွန်တော် ask ကိုပဲထည့်မယ်ပေါ့နော်ကျွန်တော်ဒါကိုရွေးမယ်နော် ask 3 point ကိုရွေးမယ်ဒီမှာ click ချလိုက်မယ်ပြီးရင်ကျွန်တော်ဒီမှာနော်ဒီမှာ click ချလိုက်မယ် profile ကိုပြန်သွားမယ်ဒီ point လေးကိုနှိပ်မယ် horizontal ပေါ့နော်အဲ့လိုဖြစ်မယ်ပြီးရင်ဒီကို click ချလိုက်မယ်နော်အဲ့ဒါဆိုရင် close ဖြစ်သွားပြီအဲ့မှာကျွန်တော် dimension တွေပေးမယ် dimension ပေးမယ်ဆိုရင်ပထမဆုံးဒီကနေပြီးတော့ဒီဥစ္စာကိုရင်ပေးမယ်နော်ဒီ point လေးရဲ့ကျွန်တော်ဒါလေးကိုရင်ပေးလိုက်မယ်အဲ့ဒါကိုကျွန်တော်တို့80ပေါ့နော်အလဲမောက်ဆွေးလေးကိုနှိပ်လိုက်မယ်ပြီးတော့ဒီနှစ်ခုအကွာအဝေးကကျွန်တော်တို့17ဖြစ်မယ်ဒီမှာဒီ point လေးကိုနှိပ်လိုက်မယ်တင်လိုက်မယ်ဒီ point လေးရှိရဲ့အဲ့ point လေးကိုတင်လိုက်မယ်အဲ့ဒါကို17ဖြစ်မယ်ဒီဟာရဲ့ဒါရကျွန်တော်တို့50ဖြစ်မယ်50ဖြစ်မယ်အဲ့လိုပဲကျွန်တော်တို့ဒီမှာဒါလေးကဒီဘက်ရိုင်းနေရဲ့နှိပ်လိုက်မယ်ပြီးတော့ဒီ point လေးရှိရဲ့အဲ့ point လေးကိုကျွန်တော်ရွေးဆွဲလိုက်မယ်နော်ဆွဲလိုက်မယ်ရတယ်အဲ့လိုပဲ angle ကလည်းကျွန်တော်ညီမှာပေါ့နော်ဒီဟာလေးကလည်းဒါလေးနဲ့ဒါလေးကလည်း50ဖြစ်မယ်နော်ဒါလေးကလည်း50ဖြစ်မယ်50ပေါ့နော်ဒီအကွာဝေးဒီအမြင့်လေးရှိသေးတယ်ဒါလေးရှိသေးတယ်အဲ့ဒါလေးကိုကျွန်တော် 2.5 ဖြစ်မယ် 2.5 ပေါ့နော်ပြီးရင်ဒီဥစ္စာရဲ့အကွာဝေးပေါ့နော်ဒီကနေပြီးတော့ကျွန်တော်ဒီထိပေါ့နော်အဲ့ဒါက60ဖြစ်မယ်60ဖြစ်မယ်ပြီးရင်ကျွန်တော်တို့ဒီအမြင့်ပေါ့နော်ဒီအမြင့်လိုမယ်ဒီအမြင့်ကကျွန်တော်80ရှိမယ်နှိပ်လိုက်မယ်ဒီမှာဒါလေးကိုထပ်နှိပ်လိုက်မယ်80ပေါ့နော်80 enter လိုက်မယ်ပြီးရင်ကျွန်တော်ဒီ radius ပေးမယ်ပေါ့ဒီ radius ကို enter လိုက်မယ်ကျွန်တော်8ဖြစ်မယ်8နော်ပြီးတော့ကျွန်တော်ဗာလေးကျန်နေဆိုကျွန်တော်ဒီဟာလေးကျန်နေတယ်ဒီနားကဒါလေးကျန်နေအဲ့ဒါလေးကကျွန်တော်ဘာဖြစ်မလဲဆိုတော့10ဖြစ်မယ်10ပေါ့နော် enter လိုက်မယ်ဒီမှာဒီဥစ္စာရွေ့နေတဲ့သဘောဖြစ်နေပါတော့ဒါကဒီ point ကကျွန်တော်ရွေ့နေတဲ့သဘောဖြစ်နေတယ်ဒီ point ကရွေ့နေတဲ့သဘောဖြစ်နေနော်အဲ့တော့ဘယ်လိုလုပ်မလဲဆိုတော့ horizontal ပေါ့နော် horizontal ကျွန်တော်ပြောင်းနေတဲ့ point ကဒီ point ပေါ့နော်အဲ့ point ရဲ့ stationary point ကိုကျွန်တော်ဒီ point ကိုမထားတော့နော်ဒီ point ကိုထားလိုက်တယ်နော်ဒီ point ကအသေးပေါ့အဲ့ဥစ္စာကိုကျွန်တော်နှိပ်လိုက်မယ် okay လိုက်မယ်အဲ့ဒါကိုကျွန်တော်ဒီမှာအဲ့လိုဖြစ်နေတယ်နော်မရဘူးဖြစ်နေနော်အဲ့တော့ကျွန်တော်ဘယ်လိုလုပ်လို့ရမလဲဘယ်လိုလုပ်ဒီဥစ္စာကိုဒီလိုကြီးဖြစ်နေပေါ့နော်အဲ့တော့ဒီဥစ္စာက diameter ဖြစ်တာကို diameter ဖြစ်တယ်ဆိုတော့ကျွန်တော်ဒီဥစ္စာကို diameter ဒါကိုပေးလိုက်မှာပေါ့ diameter ပြီးရင်ဒီ point ပေါ့အဲ့ဒါကိုကျွန်တော်ဘယ်လောက်ပေးလိုက်မလဲဆို16ကိုပေးလိုက်မယ်နော်16ကိုပေးလိုက်တဲ့အခါမှာဆိုရင်ရသွားပြီနော်ရပါပြီအကုန်လုံး sketch fully define ဖြစ်သွားပြီ dimension တွေသေးနေဆိုရင် view မှာသွားလိုက်မယ် increase လိုက်မယ်နော်အဲဆိုရင် dimension တွေကြီးသွားပြီပေါ့နော် okay အဲဆိုရင်ကျွန်တော်ဒီမှာဒီပုံလေးပြီးသွားပြီပြီးသွားပြီဆိုမှကျွန်တော်ဒါကိုနော် home မှာ finish လိုက်မယ်ပြီးရင်ဒါကို fit လိုက်မယ်ပြီးရင် issue လုပ်မယ် issue ပေါ့နော် issue ကိုကျွန်တော်တို့30ဖြစ်မှာပေါ့နော်သူက30ပြတာ30ဖြစ်မယ်30ကိုမှကျွန်တော်ဒါကိုဟိုနောက်ကိုလုပ်ချင်တာဖြစ်တဲ့အတွက် reverse direction လုပ်လိုက်မယ်နော်အဲ့လိုလုပ်ရရတယ်သို့မဟုတ် solid ပြန်ထားလိုက်မယ်ပြန်ထားပြီးတော့ဒီမှာဒါလေးရှိတယ်အဲ့ဒါလေးကို double click နှိပ်လိုက်မယ် double click နှိပ်လိုက်ရတယ်နော်ကြိုက်တယ်လို့သုံးလို့ရတယ်ပေါ့နော် okay လိုက်မယ် okay ပြီးရင်ဒီဥစ္စာလေးကိုကျွန်တော်တို့ဒါကိုဟိုက်လိုက်မယ်ဒီဥစ္စာလေးကိုလည်းကျွန်တော်တို့ဟိုက်လိုက်မယ်နော်ပြီးရင်ဒီမှာ fit လိုက်မယ်အဲ့ဒါဆိုရင်တော့ကျွန်တော်ဒီမှာ tutorial 10ပေါ့နော်ဒီ NH ရဲ့ basic model အနေနဲ့ tutorial 10ကိုဆွဲပြသွားတာပြီးသွားပြီဖြစ်တယ်ပေါ့နော်ကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်